And it is completely 100% correct. Because every mazhab based on the Quran and the Hadith, only the difference is on the way you think about the interpretation. Sorry, no? Now, solution. The Eid al-Adha, Maturban, look at Tamayara, Jinga Leve, to know Chabur and Shibare, Ibrahim, taking a saga, so she. So, have you know Ibrahim taking a saga, Lusra, to know Bua, Lusra? The Eid al-Adha, Maturban, look also at the Boa, Balupila, Lusra. The Pound, Kunatanjo, Kuran Loga, Ibrahim, let's check on that. Yadi Udu Yok Muji Raro Yiji Raro the cool fit solution for my Paloa Rosa lose the yard is there. Jinga, a late Jinga in the history of the men. Ibrahim Villette on Shiga did it. Shiga Kajara or Nosoma, the Jing who built also brought Ibrahim Viani, but Amandia Shah in the Bimola, Amandia Yadore Kajara. What can Ibrahim Muslim? Ibrahim Viha Muslim figure, oh no. Hanifan Muslim, but he is a pure and then he is a Muslim. So Ibrahim Nabi, God, he how sharp we teach it, Allah will get it. Because the young two people jump row, don't lang it, hold it on. Two people don't lamp it, two people tell them I will let you don't lang it, don't lamp it, do. A mea ye, a cheating, pure a saint, or piroma, to her, and then Omindora, no? Darama do, Mominibu, Darama, the Lubjolo Subro, the Pungane Subro, Ibrahim Nabi Balodo, Mibon Charim. If any of you mimo chara kajama Allah kya re mala? Hey me ma pune ro e lai kama e ra ha? Kheda onle ma e ne so Allah ne bro mimo. Ami bi no ya naru kuni bardan wa salaman ala Ibrahim. Ode no ya naru kuni bardan wa salaman ala Ibrahim. Be cold and be peaceful. Wa salaman sound and peaceful for Ibrahim. Te e ne kheda ma ubya. ดูอ่ะเต็มมาโหแล้วปูนี่แล้วไปหลอมตามั้ยเอ๊ะนี่แหละเคยตามั้ยเออมาปูร้องกูเนี่ยเอ๊ะสิเอ๊ะล่ะเนี่ยไม่เอ๊ะเนี่ยสะลามันสรุปตูคันในลอกนี่ไปทาสรุปไปเลยมีก็ไม่มีเอ๊ะแล้วเนี่ยลุไม่ออกเลยอ๋ออิบราฮิมนี่ทีเนี่ยนอกสุดจรเอาอิบราฮิมนบีอ่ะดิกูเนี่ยตั้งแต่เนี่ยกับอิบราฮิมนบีดิกุรอานนี่ลุได้กิสาโหลุได้อายะห์ก็จนที่มายี้ทาแล้วป่ะเนาะเออดาลีก็เป็นติงงาดาลุตัดมาไปแล้วโหเนเน่เล่ละจ้
ောင်းအာရတရားနှစ်ကျွန်တော်ဟိုအဲ့အဲ့နာမကလေးကိုကြည့်ပြီးတော့ကိုရောင်းနဲ့ပြန်ဆိုလို့ရှိရင်စပါးစီတော့ပြင်တော့ကျွန်တော်ပြအဲ့ဒါလေးကိုသိုးလိုက်ပါနည်းနည်းအချိန်နဲ့မပြုတ်သွားဘူးကိုရောင်းကျွန်တော်မြတ်ကဘာပြောတော့ဆိုတော့အာရတရားနှစ်ကဖလမဘလဂမဟူအစယကာလယဘုန်နိယအင်းနီအရာဖီလ်မနာမီအန်နီအဇ်ဘဟူကဖန်ဇူရ်မာဇာတရာقال يا ابتي افعل ما تؤمر ستجدني ان شاء الله من الصابرين เนาะဒီပြပါတော့ဆိုတော့အကြီးလေကျွန်တော်ရေးထားတယ်ဒီအောက်ကနေပြတော့ကိုတစ်စိုးတော့နေပဲဘာလို့ပြန်ပြတော့ထည့်ပြီးထားတယ်၎င်းတော့သူသားတော်သည်သူအစ္စရာဟင်နှင့်အတူသွာလာပြီးလျှောက်နိုင်တော့အရွယ်တို့ရောက်တော့အခါသူအစ္စရာဟင်သည်ဤသို့ပြောကြခဲ့သည်သည်အိုချစ်သားငါသည်ဤကံမလဲအသင်အားဖိဖြတ်နေသည်ကိုအမှန်တော့ဖိဖြတ်တယ်လို့ပြောတာကတော့ခုတ်ချစ်တယ်သဘောမဟုတ်ပါဘူးဖိဖြတ်တယ်ဆိုတော့ဘာပေါ့လယ်ပြင်ကိုတွားနေဖိတာကိုပြောတာပေါ့နော်ဖြတ်တယ်ဆိုတော့ဒီပဲပါတယ်တမျိုးလေးဆိုတော့နော်ဖိဖြတ်တယ်ဆိုတော့အမှန်တော့လယ်ပြင်ကိုလှီးတယ်လို့ပေါ့နော်အသဘောအင်းနီအသဘောကဇဘဟ်ဆိုတဲ့ဒီပဲအမြဲတမ်းလယ်ပြင်ကိုလှီးတာကိုပဲပြောတာနော်ဒီပြဟာမပြောဘူးအဲ့တော့ဒီညာဗမာလိုမဟုတ်မှာကြတော့ဟိုမှာကြတော့ဟောပြောထားလေအင်္ဂလိပ်ကြတော့ I see in vision that I offer thee in sacrifice နော်အဲ့ဒါကြတော့နည်းနည်းပုံပြတော့ဟိုနည်းနည်းလေးပုံပြတော့ I offer thee in sacrifice လို့ရေးတယ်ရှင်းရလို့မပြောသေးဘူးဟောဆိုအန်ဘာဟုဆိုတာကတကယ်တော့ဟို literally ကသိရလို့ဖြစ်တော်လဲပဲ it is sacrifice လို့ပြောတာပါဟွန်း Now see what is thy view ပေါ့နော်မင်းဘယ်လိုသင်လဲတော့ကြည့်ပါဘော။ကိုထိုခါသားတော်ကကိုခမီးတော်ခမီးတော်သည်ပြေတော်မူခြင်းခံရသောအမိန်တော်ကိုသာလိုက်နာဆောင်ရွက်ပါ။အလာပြည့်တဲ့အမိန်ကိုသာဆောင်ရွက်ပါတဲ့။အင်ရှာအလာအလာရှင်မြတ်အလိုတော်
无该把的，洗了无该把的。他米老弟，今朝啊，看你家他洗都都是阿妈咪最洗把的，米路边家来的。他们家我拉阿米别来买，六八今朝还得看米老哦，看你洗嘛把的叫的，喏，主要嘞，这是嘛一个天下不喏。ที่มันนั่นเลยก็เอ็บยาชีเดนเลยจุนเอ็บยาแล้วตัวจุนเอารู้เนี่ยจูเรนเอ็กเรียนเนี่ยเอ็บยาเลยไบเบิลมาจราอุอิสฮักรู้เยอะเลยตัวต่อเลยไปไบเบิลมาตัวผู้เยอะระบาดรู้สานฮิสโอลี่ซันรู้เยอะเลย but อิสฮักวัสนัทโอลี่ซันจำมันตัวอิบราฮิมโอลี่ซันอับรู้สระอุ14 years only Ismail was the son of Ibrahim Ibrahim นบีซิสเซนกูนเนม่าအသက်60နှစ်ရှိတဲ့ခါတော့အစ္စရာဟင်ကိုအစ္စမာအီကိုမွေးတယ်။ဒါပေမဲ့အစ္စရာဟင်အစ္စဟာကိုမွေးတဲ့ခါကျတော့သူ့အသက်က100ဖြစ်သွားတယ်။ So when the Bible referred to his only son, when Isaac was born, he not only one son, there were two sons. ဟုတ်လားမဟုတ်လား။ဒါပေမဲ့ Bible နဲ့ပြောတာကိုကြည့်လို့ရှိရင်ပင်လေအဖြစ်မှလည်းတွေ့လို့ရှိရင်အစ္စဟာမဖြစ်နိုင်တော့ဟုတ်လား။Ismail ဖြစ်တာဟုတ်အဲ့တော့ဒါကြောင့်မလို့ဟုတ်လားဒီ scholar တွေအားလုံးက even though the Christian and the Jews know this those who are fair ပေါ့နော်သူတို့ကလည်းပြောဟုတ်ပါတယ်တဲ့ it must be Ishmael ပေါ့ Ishmael ဖြစ်မယ်ဘာလို့ဆို Ishmael 14 years old he was only son with Ibrahim ဆက်လင်းနေလို့ဒီကြားရောက်မရှိသေးတာဟုတ်နောက်ပိုင်းမှာစာရာသခင်ကအသက်ကြီးတော့မှ white ဖြစ်တော့မှဝေးတာဟုတ်နော် Isaac ကိုဝေးတာအဲ့လိုဖြစ်တယ်အဲ့တော့ Ismail ပေါ့နော်အဲ့တော့ Ismail တခင်ကနေပြီးတော့ဖတ်ပြီးတော့လုပ်ပါကျွန်တော်မျိုးဒီကျွန်တော်ဒီစွာပီဒီပေါ့မင်းကစွာပီဒီပေါ့နော်သိခံတဲ့လူတွေဖြစ်သိခံတဲ့အနေနဲ့တွေ့ရပါလိမ့်မယ်ဆိုတော့103မှာပြောလဲဆိုတော့ဟုတ်နော်ထို့နောက်တဲ့ထို့သားဖတ်နှစ်ပါးလုံးပြီးတဲ့ထို့နောက်ထို့ဖတ်အမိန်တော်ကိုလိုက်နာပြီးထို့ Ibrahim ဒီသိချက်ရန်ထို့သားတော်အားမောက်လျက်လဲခဲ့ပြီးတဲ့မောက်ချရပေါ့နော်ပြီးမယ်ဆိုတော့အဲ့တော့ဒီလိုဆိုမောက်တယ်ဆိုတော့ level ကိုဒီလိုကြီးရမှာမဟုတ်ဘူးသူဘောရဒီမဲ့တဘောမျိုးပေါ့နော်မှောက်လိုက်တယ်တဲ့မှောက်လိုက်တဲ့ခါကျတော့မှအာရတော်104 105ပါပြောတော့ငါအရှင်မြတ်ဒီ၎င်းအာဤသို့အတန်ပြုတော်မူသည်ယာအစ္စရာဟင်ပေါ့နော်ဝနာဒိနာဟူအန်ယာအစ္စရာဟင်အဲ့လိုမှောက်လဲတဲ့ခါမှာအစ္စရာဟင်ကိုအလ္လာဟ်ရှင်မြတ်ကနေပြတော့ခေါ်လိုက်တယ်ယာအစ္စရာဟင်အိုးအစ္စရာဟင်လို့ခေါ်လိုက်တယ်တဲ့ဘောဘရဘာပြောလဲကတ်ဆဒက်တာရောယာအောက်မှာThou has already fulfilled the vision. Thus indeed do we reward those who do right. قَدْ صَدَقْتَ رُؤْيَا إِنَّا كَذَلِكَ نَجْزِي الْمُحْسِنِينَ إِكَ مَلْوَيْ أَتِنْدِي إِمَيْكُ أَمَّا أَنْكَا سَوْيَكَ دِبِي That your intention was correct. You realize your intention. صَدَقْ مَنْ كَانَ يَتِنْ أَمَّا لُكَ بِي إِمَيْكُ أَمَّا أَنْكَا سَوْيَكَ دِبِي ဒီကမှာငါရှင်မြတ်ဒီသူတော်ကောင်းတို့အားဤဤတိုင်းမင်းအစာပေးလေးရှိတော်မူသည်တဲ့အဲ့လိုပြောပြတဲ့ခါကျရာအစ်ဘရာဟင်လို့ပြောပြတဲ့ခါကျတော့ပြောလေ inna hada lahu al bala'ul mubin ikam လွယ်ဤဒီချင်ရှားစွာသောစံတမှုတရားအမှန်မင်းဖြစ်သည်အဲ့တော့အလ္လာဟ်ရှင်မြတ်ကအစ်ဘရာဟင်နဗီနဲ့အစ္စမာအီလ်ကိုစံတခဲ့တာပေါ့တော့သူတို့ဟာအလ္လာဟ်ဘာမှာဘလောက်ကြအောင်တကွာလို့ခေါ်တဲ့တကွာဆိုကြောက်တာမဟုတ်ဘူးအလ္လာဟ်ကိုအမင်းကိုနာခံခြင်းပေါ့အလ္လာဟ်အမင်းကိုနာခံခြင်းပေါ့အလ္လာဟ်ဘာမှာသဒ္ဒါတရားထားတာအမှန်တကယ်စံတာနဲ့ထားတာဟုတ်လားစစ်စစ်ဒီတကယ်စံတာအမှန်ထားတာဟုတ်လားစံတာလေပေါ့အလ္လာဟ်စံတာကအောင်းဝင်သွားတယ်အဟုတ်လေသူလှီးတော့မယ်တားကိုလည်းပဲမှောက်ချလိုက်ပြီသူရဲ့အလ္လာဟ်နဲ့စာနဲ့ပြောတာမဟုတ်ဘူးအိမထက်ပေးတာတမန်တော်မြတ်ကိုအလ္လာဟ်အိမအမှန်ပေးတယ်မဟုတ်လားတမန်တော်ကအိမထက်ပေးတာလည်းဝဟီပဲလေအမိပေးရတော့ပဲအဲ့တော့သူရဲ့အိမတိုင်းသူလုပ်ဖို့စင်နာအမှန်တဲသူလုပ်တော့မှာတို့တော့မှအလ္လာဟ်ရှင်ကရက်ချင်ပြီလေဒီလိုလို့ရှင်တော့သူအမှန်စမ်းနာစမ်းနာလေအောင်မြင်သွားပြီအောင်မြင်သွားတဲ့ခါကျယာအစ္စရာဟင်ဝနာဒိုင်းနာကုရရှမက်ကယာအစ္စရာဟင်ကိုခေါ်လိုက်တယ်တဲ့နော်ခေါ်လိုက်ပါပြောတော့ inna hadha lahu al bala'u al mubin daha it is a great trial ပေါ့နော်ဒါစသမှုကြီးတခုပဲလို့ပြောတယ်ပြောပြတဲ့ခါဘာပြောတော့အလ္လာဟ်ဝဖဒိုင်နာဟူဘိဇိဘ်ဟင်အဇီမ်၎င်းပြင်ငါအရှင်မြတ်ဒီကြီးကျယ်မြင့်မြတ်လတ်စွာသောတပ်ဖြတ်အံတပ်ဖြတ်အန်ဒီကုရ်ဘန်လိုအန်ဒီလို့ရင်းပကောတော့ပေါ့ကုရ်ဘန်ဒီလိုအန်ဒီတားကုန်တကောင်ဖြစ်အစားထိုး၍ထိုတားတော်အားရွေးယူတော်မူသည်ဖဒိုင်နာဟုဆို we ransom him no and we ransom him with a momentous sacrifice အဲ့တော့သူကာဇန်ဒီဒီဘာတွေကတော့အဲ့ဒါ Jesus ကိုပြောတာပေါ့နော်
Jesus go go sick amo Ahmed Ghulam Ahmed ka jani so ni the sacrificial lamb lo pyo daw lo hote mla tui aro ama na Ismail the king go lo lo khay de bo no no pyo jin na ba ro so Ismail the king go lo mae sa Ismail the king go ala ni pyo ywe lai de bo no ma lo aw ke tu ma lo ni lo tu sa ram tumba go nga a shin pu lai de so pyo daw aro tumba yi go tui da bo ai ba aro ma lo lai aro a lo shin a pyin na khu bo သူရဲ့ sincerity ကိုလည်းစမ်းသပ်ခဲ့တာဖြစ်တယ်နောက်တစ်ခုကဘာလို့အစင်လာကြီးဖြစ်ခဲ့တဲ့လူရင်းထာမှာရှိတဲ့လူကိုစည်းရဲဆိုအစင်လာကိုလည်းပဲဖျက်ပစ်ခဲ့တယ်ဖျားကိုဖျားမစားဘူးဖျားဘာမှစားလို့လည်းမရှိဘူးတောက်တော့လည်းမရှိဘူးသူတို့ဥပွယ်တဲ့ nut တွေကိုအယုတ်လုပ်ပြီးတော့ nut တွေဆို spirit ပေါ့နော်ဒီ spirit တွေကို nut တွေကိုအယုတ်လုပ်ပြီးတော့ကိုယ်ဝယ်ကြတာဟုတ်ဒီကိုယ်ကတဲ့ဒီ nut တွေကျဉ်းနှံ့အောင်လို့ဆိုပြီးတော့သူတို့ကသားကောင်ကိုပြီးပြီးတော့သွေးတွေကိုတုပ်တို့ပြီးတော့တားတော့သူရှိမှပုံချတာပေါ့စတိဘာခေါ်လဲပူဇော်တာပေါ့သူလိုပူဇော်ပတ်တာလေဆိုရင်အကျင့်လဲပြောက်အောင်ဆိုပြီးတော့အစ္စရာနဗီကိုလက်ဆောင်ပေးခဲ့တာအလားရှိတယ်ဟုတ်လား He helped Ibrahim to overcome all the obstacles and then realize his message ဟုတ်တယ်နော်အဲ့လိုခဲ့တဲ့ရောရှိတယ် Now Surah 38ကိုရံကျမ်းနာကပြန်ပြောတော့ပြောလဲဆိုငါရှင်သည်၎င်းပြင်ငါအရှင်မြတ်သည်နောင်လာနောက်သားတို့တွင်ထိုအစ္စရာဟင်နှင့်ပတ်သက်၍၎င်းအားကောင်းမွန်စွာသတိရခြင်းကိုရှိစေတော်မူခဲ့၏ရှိစေလားမရှိဘူးလားသူစစ်တဲလုံးတယ်လို့ Every year we are slaughtering ကိုရပါဟုတ်တယ်ကိုရလို့တယ်လေအစ္စရာဟင်ကိုအများအစ္စရာဟင်ကြောင့်မပြောလို့မဖြစ်ဘူးအများပြောနေရတယ်ပေါ့နဗီတမန်တော်ကြီးအစ္စရာဟင်ရဲ့ဒိဋ္ဌိထုံးဆောင်ငါတို့ဟာနှင်းချင်းလုပ်နေကြအဲ့တော့ဖျားကိုကျွေးမဲ့စားဖျားမကျွေးဘူးတင်ကိုဧည့်သည်တွေကိုချက်ကျွေးအပြင်ကိုစင်းသားတွေဝေး It is Allah ဖျားကဒါတွေလိုတာမဟုတ်ဘူးလေလူတော့လူတွေလိုတာလေလူတွေအတွက်လိုအပ်တာကိုပဲအလားလုပ်ပေးနေတာလေအဲ့တော့လူတွေအတွက်လိုအပ်တာလုပ်ပေးလို့ရှိရင်ငါ့အတွက်မင်းတို့လုပ်တယ်လို့ပြောတာဟုတ် It is for me you are doing for me you are fasting ဟုတ်တယ်မလားအဲ့တော့အလ္လာဟ်ရှိမတ်ကတော့ဘာမှဒါလည်းလိုအပ်တာမဟုတ်ဘူးဒါပေမဲ့လူတွေအတွက်ပဲဆိုတော့လူတွေရဲ့ကောင်းကျိုးအတွက်ဖြစ်စီတာပေါ့နော်အဲ့တော့ဒီလိုဇဲဒီဟာပြင်ပြီးတော့လူတွေကောင်းကျိုးအတွက်ဖြစ်စီတယ်ဆိုပြီးတော့တို့ကနားလည်ဖို့လိုတယ်နည်းကုရ်အာန်ရအောင်ပါကဲနောက်တစ်ခုကဘာလို့ဆိုတော့လူတွေကနေပြီးတော့ဒီအသားတွေကိုလှုပ်ပြီးတော့ဝင်တော့ကော့စ်တီကိုပေါ့နော်သူတို့ရဲ့ဖျားတွေကိုကျွေးတယ်ဆိုပြီးတော့ပြောတာပူဇော်တယ်ပေါ့နော်ကိုယ်ရဒီအသားကနေပြတော့ဖျားရှိရောက်လာဒီသွေးကရောက်လာဆိုတော့အဲ့ဒါအဲ့ဒီလူတွေပြန်ရှင်းပြတယ်အလာရှင်းကဘာရှင်းပြလဲနောက်ဆုံးအာရကဘာလို့ It is not their meat nor their blood that reaches Allah It is your piety that reaches him မင်းတို့ရဲ့စေတနာနဲ့မင်းတို့ရဲ့အလာနာခံခြင်းနဲ့အလာတရားနဲ့သွေးရည်နဲ့အသားတွေကမရောက်တော့အသားတွေလည်းမရောက်ဘူးအလာတံကိုသွေးတွေလည်းမရောက်ဘူးဘာရောက်မလဲအတင်းတို့မှာရှိတဲ့တကယ် sincerity seasonal amount အဲ့ဒါပဲရောက်မယ်အလတ်ထောင်ကိုနော် He will thus make them subject to you that you may glorify Allah for his guidance အဲ့ Allahu Akbar Allahu Akbar Subhanallah Allahu Jalla Jalaluhu and proclaim the good news to all who do right proclaim တမလို့ Allahu Akbar ဆိုပြီးတော့ဇပါလို့ရတာဟုတ် We have to proclaim the thank to Allah gratefulness နော်အဲ့ဒါကြောင့်မလို့အတိပယ်ပါပြောလို့ဆိုတော့အလာရှင်မြတ်ဒီအလာရှင်မြတ်အထံတော်သို့ယင်းကုရ်ဘာနီသားကောင်တို့ဤအသားများသည့်အလင်းအသားများသည့်အလင်းရောက်ရှိမည်မဟုတ်ပေထို့နည်းပြုစားပင်ကုရ်ဘာနီသားကောင်တို့ဤအသွေးများသည့်လီအလင်းရောက်ရှိမည်မဟုတ်ပေစင်စစ်အတင်တို့ဤယူသည်လေးမြမှုအမိန်တော်ကိုယူသည်လိုက်နာမှုကောင်းမြတ်သောအကျင့်တိလာသည်သာလင်းဆိုဒီအသေးပဲတအားကောင်းတာဒီမှာတက်ကွာအောင်ပြန်ထားနော်တက်ကွာဆိုအလာကြောက်ချင်းလို့ပြန်လာမဟုတ်ဒီသားကျိုးဆိုလို့ရှိရင်အလာကြောက်မှလို့ပြောရမှာလားတက်ကွာဆိုတော့အလာကိုမင်းကြောက်အောင်လေပြောဒီမှာပြန်လာ This is the right correction the right meaning of the တက်ကွာလေစင်စည်အတင်တို့ဤယူသည်လင်းမြတ်မှုအမိန်တော်ကိုယူသည်လိုက်နာမှုကောင်းမြတ်သောအကျင့်တိလသည်သာလျှင်အဲ့သုံးစုံက It is giving the meaning of တက်ကွာ This is very good translation Allah yarhamu gaisat no ကောင်းမြတ်သောအကျင့်တိလသာဒီသာလင်သူအရှင်မြတ်အထံတော်သို့ရောက်ရှိပြီတဲ့ဟုတ်လားအဲ့တော့ only taqwa will reach allah neither the meat nor the blood အမွေးတွေလည်းမရောက်ဘူးဘာမှမသိဘူးအဲ့တော့
ဘုရားကိုပူဇော်ဖို့လိုတာလိုတော့ချက်စားပေါ့အကျိုးရှိအောင်ဘက်ကိုချက်စားလူတွေလာတဲ့ဧည့်သည်တွေကြွေးနောက်အပြင်မှာရှိတဲ့စင်းစားတွေကြွေးဘောဆိုမစ်ဆိုတာကကဘာမှာဟိုရှင်းလုံးဝစားတော့အခုတည်းအောင် it is the most expensive item ဟုတ်လားမဟုတ်လား the second one is I mean this is the second expensive item first is the fish fish ပြီးလို့ရှိရင်ဒါကတော့ second the most expensive item ဆင်းစားတွေစားနိုင်မှုဆိုတာလေအရာဆင်းရဲစားနိုင်အောင်ပါလို့ပြီးတော့ this is ဆင်းရဲစားဖို့လုပ်ပေးတာလေအဲ့တော့နောက်ဆုံးမှာသာသနာရဲ့လေ့ကျင့်တွေကအကုန်လုံးက dual benefit maybe more than dual benefit လူတွေလည်းစားရတယ်စီးပွားလည်းဖြစ်တာမျိုး the circulation of the wealth among the society ဟုတ်လားမဟုတ်လားတားကောင်ကြီးမတက်လို့ရှိရင်တားကောင်ငွေရလူတွေရှိချင်မှရှိတော့မယ်ဘယ်လိုတော့ you see you are helping the trade to prosper ဟုတ်လားမဟုတ်လားนี่ตัวนี้เดต้าก่อนอกงบบล็อกลงเลยเหมี่ยวๆเนาะฮาจีดิตั้ง2 million 2.5 million ဆိုလို့ရှိရင်ต้าก่อนတကောင်စီပဲဆိုတော့တိုးစင်เนาะเนาะ 2.5 million sheep ဆိုဒီတစ်ခုပဲไอ้ it ဟာမှာချိန်ပါလေအဲ့တော့ခင်ဗျအဲ့တော့ Australian farmers they are risky ပဲလာတော့ဟာจีတဲ့လာတယ် Australia မှာဟုတ်လားမဟုတ်လားအဲ့ဒါတွေတယ်လာတဲ့တယ်လာတဲ့ပို့ဆောင်တဲ့လူတွေကလည်းသိတယ်လေ။ You see how it benefits. ဘယ်လို cycle of money. cycle ဆက်သွားတခါလဲဆက်သွားတာအကျိုးတွေ။အကျိုးဆက်ပြီးဟုတ်လားမဟုတ်လား။အဲ့ဒါကြီးကိုအကယ်လို့ခင်ဗျားတို့နဲ့ကျွန်တော်ပြောတယ်ဗျာ။တခုတော့ကျွန်တော်ပြောပြမယ်ဗျာ။ဟိုလက်ပြကိစ္စအလေးတခုပေါ့။အဲ့ဒါကြီးကိုခင်ဗျားတို့ကကားသားမလို့ပါနဲ့ပိုက်ဆံပေးနေမကောင်းလားမရဘူးလားလို့ပြောရင်ဒါတမျိုးကြီးဖြစ်သွားတယ်ဗျာ။ဟိုဟို institution တစ်ခုလုံးနဲ့ဒီပိုက်ဆံလေးနဲ့ဘယ်လိုလဲနေလဲ။ပိုက်ဆံလူတွေရှိနေတာပဲအဲ့လိုလူတွေမှာပိုက်ဆံတော့ရှိနေတာပဲလေ။အဲ့တော့ဒီလိုဒီလောက်ထအောင်အကျိုးရှိတဲ့ဟာဖြစ်ပါမလို့နော်။ဒါကကျွန်တော်များရဲ့အလေးထားကျွန်တော်များအမြဲတမ်းချင်းသုံးလို့စစ်တယ်နော်။ကျွန်တော်တစ်ခုပြောမယ်ကျွန်တော်တို့အခုလက်ရှိကျွန်တော်ထဲမှာလုပ်နေကြတာဒီဘလောက်ထအောင်မှန်လဲမှန်လဲခဲ့လို့စဉ်းစားကြည့်ရအောင်။ကျွန်တော်လည်းဝိုင်းပြီးစဉ်းစားကြအောင်။ဒီကိစ္စတော့အမြဲအသိရရှိတဲ့ကိစ္စ။ကျွန်တော်ဘာမှမတရားစားရရှိတယ်ဟုတ်တယ်နော်။သားကောင်လုပ်တာတွေကရွာတွေမှာမြို့တွေမှာအများကြီးတယ်။တစ်ချိန်ကမှသားကောင်လုပ်တော့မကုန်ဘူး။မကုန်တော့လူတွေကဘာလုပ်တော့ဆိုတော့အကောင်ကြီးများတော့ဟုတ်။ကျောင်းကိုထူရတယ်။ပြီးခဲ့တဲ့နှစ်ကဆိုကျွန်တော်ရင်းတော်မှာသက်သာမှာဆရာကြီးနူးရဲ့ကျောင်းမှာနော်အခုသူမရှိတော့ဘူးအလောက်ရမှာမဟုတ်ဘူး။ဆိုတော့အဲ့မှာဘယ်လောက်လူတော့ဆိုတော့အကောင်50ဘယ်လောက်ချက်စားမလဲ။ဟိုမှာ deep freezer လည်းမရှိဘူး။အဲ့တော့သူကဘာလုပ်တော့ဆိုတော့ကျွန်တော်မြင်လိုက်တဲ့အခါကျတော့ကဆိုင်ကိုပို့လိုက်တယ်50အကောင်50ဒီကောင်တော့ယူလို့ကဆိုင်ကတော့သူကဆိုင်လုံးရောင်းစားတာပဲအဲ့တော့ကုတ္တပိုင်းသားဟာကဆိုင်ကိုရောင်းပြီးတော့စားတယ်ကုတ္တပိုင်းမဟုတ်တော့ဟုတ်လားမဟုတ်ဘူးကုတ္တပိုင်းဖြုံးလားဖြုံးတော့ဟာကုတ္တပိုင်းမဖြစ်တော့ဘူးလေဘယ်လိုဖြစ်မလဲအဲ့တော့ဒီလိုဒီဆရာလေးဘယ်လိုဟီလာဘယ်လိုလဲကျွန်တော်တော့မသိဘူးကျွန်တော်ကသူတို့ကမေးဖို့မှမမေးရသေးဘူးအကောင်အချင်းမေးရသေးလို့ဒီကောင်ကဘယ်လိုဟာဒီဟီလာကဘယ်လိုဟာဖြစ်ဂျိုင်းဖြစ်လေလို့ဘယ်လိုပိုင်လို့နော်ကိုယ်ပိုင်းသားကောင်ကိုခင်ဗျခဆိုင်ကိုပေးတယ်ခဆိုင်ကခဆိုင်လို့ပြီးရောင်းစားတယ်ခင်ဗျတို့ကပြီးတော့မှဟိုပေါ့ဒီနွားကဘယ်လောက်ပိတ်တာရှိလဲသူတက်တာပေါ့ပိတ်တာရေးတက်တော့ပိတ်တာတက်ပြီးတော့ဟုတ်ပြီကျောင်းကိုခင်ဗျပိတ်တာ1000ခင်ဗျ you owe to madrasa 1000 pound ပိတ်တာပေါ့နော်အဲ့ဒါနည်းနည်းယူတာပေါ့ခဆိုင်ရှိရနေတိုင်းနေတိုင်းယူတာပေါ့သူစေပိတ်တာ15ပိတ်တာအပိတ်20ပေါ့လို့ဘယ်လောက်ယူတာပေါ့အဲ့ဒီစေပိတ်တာ15ပိတ်တာကိုယ်ပိုင်းမဟုတ်တော့ဘူးဟုတ်လားဆိုင်မအခြေအနေကသူတို့လာလူတို့သူတို့ကဘာလုပ်လို့သူတို့ကလည်းပေးနေတာပေါ့အမှန်တော့အကယ်လို့သာသူတို့ကနေပြီးတော့နွားကြောင်ပြုပြီးတော့ထားရင်တော့တမျိုးပေါ့လေအဲ့ဒါလေအဲ့တော့ပြောချင်တာဘာလို့ဆိုတော့ဒါလည်းပြဿနာတစ်ခုဒီပြဿနာလည်းနည်းနည်းဖြေလဲဖို့ရှားရမယ်ဖြေတယ်နည်း solution တစ်ခုကိုရှားဖို့လိုတယ်ဘာလို့ဆိုလူကအများကြီးတကယ်နဲ့ရင်းတော်မှာပဲအကောင့်ကြီးအများကြီးလို့တော့ကျောင်းကအများကြီးရတယ်ဘယ်ရအကုန်လုံးကိုဒီကောင်တော့ပဲလှုပ်ပြီးတော့အကုန်လုံးကိုခဆိုင်ပို့လိုက်တယ်ဗျာအဲခဆိုင်မင်းယူတော့လှုပ်ပဲမရောင်းဆိုတော့ခဆိုင်ကအဆောင်ပေးကြတယ်ပိုက်ဆံမရဘူးခဆိုင်ကရောင်းတာပေါ့ဗျာခဆိုင်ကရောင်းတာပေါ့ခဆိုင်ကရောင်းတာပေါ့ခဆိုင်ကရောင်းတာပေါ့ပိုက်ဆံမင်းကိုတားယူတာတားပြန်ပြီးတနည်းလုံးအသားပြန်ယူရလေအဲအကောင်50မှာထွက်မဲ့အသားကိုချိန်လိုက်တာပေါ့ဗျာဒါမဲ့ဆရာနောက်တစ်လို့ပြန်စဉ်းစားရင်လူပဲလူကသူ့ရဲ့ intention ကတူတူလိုက်ပြီသူမြတ်ကသူကိုယ်ပိုင်နေသူမလုပ်ဘူးကြောင်းသူ့ရဲ့မြတ်ကတော့မြောက်သွားပြီအေးအတန်ရှင်ကတော့မောင်ရင်ပြောတာကတော့
လုံးတဲ့လူရဲ့နေရာကတော့ okay ဖြစ်သွားတယ်ဆိုတော့လည်းပဲအဲ့ဒီအမာနတ်ကိုယူတဲ့လူကဘယ်လိုလုပ်လဲဆရာအမာနတ်ကသူ့မှာ condition ကြည့်ဆရာဘယ်လိုသူ့မှာ freezer မရှိလားရှိတော့တနေ့လုံးဆောင်းရီကိုတောက်လျှောက်ကြောင်းဘောကနွားသာလုံးမယ်မြက်လုံးမယ်ခေါင်းရိုးလုံးမယ်ပြင်သူကတကောင်တကောင်တီသူတို့ကဟိုဟာဖြစ်တယ်သူတို့အခက်ခဲရှိရတယ်ဆရာပြောတယ်ဘာလို့ဒီလိုလဲမရဘူးလေဘာလို့ဒီလိုပြောတာလဲဒီရက်ကိုပဲဒီလိုတော့ဆောင်းရီကိုတောက်လျှောက်ကြောင်းဒါတော့ဖိနေချောက်ချောက်ကြောက်ကိုလည်းကောင်းမသိဘူးလေမသိဘူးကိုလည်းကောင်းအဖြစ်မရဘူးဆိုတော့မောင်ကြီးပြောတာကတော့လူလည်းသိတယ်လေအဲ့ဒါလူကတော့ကိုယ့်နေရာနဲ့ကိုပေးလိုက်တယ်ပေါ့ကျောင်းစားဖို့ကျောင်းစားဖို့ဒီလိုကပြန်ပေးတာပေါ့သို့တော်လည်းပဲအဲ့စားတဲ့ဟာတွေကကော်ပိုရိတ်သားတော့မဟုတ်တော့ဘူးတော့သူတို့လုပ်တဲ့အစီအစဉ်ကောင်းပါလားဒီလေဒါတော့ခုလက်ရှိအချိန်မှာတော့ဘယ်လိုလက်ရှိအချိန်မှာတော့ okay ဘယ်လိုလဲပဲကိုကပြန်စဉ်းစားတာပါလို့ဆိုတော့ကော်ပိုရိတ်ဆိုတာမဟုတ်တော့ဘူးဆိုတော့အဲ့အကောင့်ကြီးကနော်ပိုက်ဆံနဲ့သူ့ရဲ့စဉ်းစားတော့အလက်ထာရောက်သွားပြီလေဒါပေမဲ့အသားတော့ဟိုအရင်ဘယ်လိုသူကလည်းပြန်စဉ်းစားတာပေါ့ဒီဟာကောင်းလားမကောင်းလားဆိုတော့နော်ကော်ပိုရိတ်တော့လုံးဝမယ်လို့ကျွန်တော်အမြင်ပြောရရင်တော့အဲ့ဒီနေ့မှာတော့စပါလုံးဝဘာလို့လဲဆိုတော့တော်ချင်းမြကဒီတိရိစ္ဆာန်ပေါ်လာလေအဲ့ဒီစပါလုံးတဲ့အကျိုးကိုအခုပေးထားတယ်ပေးထားမသိတဲ့အကြောင်းညာဒီကောင်းနေတာနော်နောက်တစ်ခုကကျွန်တော် sorry ကိုရှင်းပြီးပြောမယ်ဆိုဒီမှာသူစပါလုံးတဲ့ကတော့အကုန်လုံးကိုရောင်းတယ်ဟုတ်ဘာလို့လဲလေသူရောင်းပြီးသူလက်သူလိုက်တယ်ကဲကဲဖီရက်တူလို့ရောင်းလိုက်ရောင်းတယ်ခင်ဗျအဲ့ဒီမှာမကမာရှိနေတဲ့လူတွေကဝယ်ကြတယ်ဟုတ်လားအကောင်လိုက်ကလအုပ်တွေအကောင်လိုက်ကောင်လိုက်ဒီနေ့တယောက်တယောက်ကိုပတ်စံပြည့်လူတွေက၄၅ပေါင်တောင်းဝယ်ပြီးတော့အိမ်ကြီးမှာသူတို့မှာဒီကဲ deep freezer ကြီးရှိတယ်အဲ့ထဲမှာအကောင်လိုက်ချက်ဟုတ်ပါ deep freezer ကျွန်တော်ကိုယ်တိုင်တွေးခဲ့အကောင်လိုက်ချက်ကျွန်တော်မိတ်ဆွေကိုယ်တိုင်က၃၄ကောင်သူကဝယ်လာတယ်အဲ့ဒီအပီမပေါ်လေသူကပြတယ်ကျွန်တော်သူဒီအင်းနေမှာဝင်ခဲ့တာသူကဟိုမှာရောင်းနေတယ်ကိုလိုစပါလို့ပြီးလို့ထားခဲ့ကြတယ်ထားခဲ့ကြတော့ရောင်းလာတယ်ထားခဲ့ကြတော့ယူတင်တဲ့လူများတော့အဖရိကန်တွေများတယ်အဖရိကန်တွေကအဲ့ဒါယူလာပြီးတော့ဟိုဆက်လို့ချိတ်ပြီးတော့အင်းနေမှာထားလိုက်တယ်ဟိုအဖရိကန်တွေရောင်းတာကိုယူတော့ဝယ်ပြီးတော့ဝယ်ပြီးတော့ကျွန်တော်မိတ်ဆွေဆိုတာလည်းဗမာပဲလူကြီးများလက်ခံလူကြီးများသူကအဲ့မှာနေတာ sorry man အဲ့ကြောင့်သိတာပေါ့နော်အဲ့ဒါကြောင့်ကျွန်တော်တွေ့ခဲ့ရတွေ့ခဲ့ရနော်ဒါနဲ့ဆိုဒီကတော့ဆိုကတော့တက်လင်ဆိုတော့သူကသူတို့ကဲနေ factory လုပ်တာလေမိနာမှာပဲလေအဲ့လုပ်ပြီးတဲ့အခါကျရင်ဒီသားတွေကိုကဲလုပ်ပြီးတော့ဟိုချက်ချင်းပဲလေအဲ့တုံးရက်မှာလုပ်လိုက်တယ်လုပ်ပြီးတဲ့အခါကျတော့ဟိုဒီ refugees တွေပေါ့ကမ္ဘာမှာရှိတဲ့အများဆုံးသော refugees မွတ်စလင်တွေကို majority of the refugees are muslim တွေဆိုတော့ဒါတွေသူတို့ကဲဝေရတယ်ဒီမှာအာဖရိကမှာဆိုမာလီယာရှိတယ်အဲ့ဒီ3ရက်ရှိတယ်ပါလက်စတိန်ရှိတယ်အခုဆိုရင်ဆီးရီးယားတော့ဘာလို့မှအများကြီးမတန်းဘူး။ဘာလို့လဲပြီးကိုကန်းဟန်ပြီးရယ်မဆလာဖြစ်ကုန်တာဟုတ်လားကန်းဟန်တယ်ဒါပေမဲ့ဗမာဆိုရဟလာလို့ဒီစိတ်မတက်ဘူးပြောတဲ့အတွေ့အကြုံမျိုးမဟုတ်ဖြစ်တော့ဟလာလို့တဲ့မှာကော်ပိုရိတ်သားလို့ရေးတယ်ပေါ့အဲ့လိုကိုသူကအရေးမခံဘူးဝီနီရှောင်းကြီးရယ်အဲ့လိုကိုအရေးမခံဘူးဟုတ်ပါဗျာမပေးလို့မရဘူးအဲ့တော့ဟိုကလည်းမပေးဘူးမမရဘူးကော်ပိုရိတ်ပြီးလို့ရေးမှာပေါ့အဲ့ဘာမှမလုပ်ဘူးခဏလေးအဲ့လိုအလုံးကြောင်းကျွန်တော်အလုံးကြောင်းကိုပြောကြောင်းSingapore de Reda de Matila, Korban 120, sorry 180 for Cambodia, for what, 200 for Indonesia, banyak-banyak switcher lah. Jadi ada 220 for Myanmar, Sumatera, ada phone copies, jadi beri lah. So where are you going to send this mail? We are going to send to Rohingya, Myanmar, Rohingya, very difficult. Jadi nak go lagi lor. You are talking nonsense. I born in Burma. I also cannot go to Rohingya place. How can you will go? So I said, okay, you talk to my ustad. Okay, call your ustad. I want to talk now. I am from Myanmar. My name is So-and-so. I want to know why you advertise in the newspaper like that to send to Rohingya. Now double elected are the Kandia who the Ringa Tonoroho. The Ringa are double who talk click to me. ကလေးတွေပြီးနေတာလို့မြန်မာကြောက်ကလေးတီဗီပြည့်အဲ့ဒီပုံတွေကထက်တာတော့ you are doing wrong this is you are doing the business you collect the money and then you never do so no no mr who are you mr mong so no name I like to see you I want to see you why don't you come to my office to meet me to check complex ma so not all are you so okay so where is your ustad I am mong say me I call you ustad not here ustad go malaysia အော်အဲ့ဒါဒီပေါ်ပါကျွန်တော်ပြောနေတာပါလို့ဆိုရင်အဲ့လိုပဲကျွန်တော်ကစန်းတွေကဒူဘိုင်းမှာနေတယ်ဆိုတော့ကျွန်တော်ဖုန်းဆက်တယ်အမောင်ဦးတဲ့ရန်ကုန်တောင်းတော့တောင်းမယ်ကျွန်တော်မှာဒူဘိုင်းမှာလူတွေအများကြီးရှိတယ်တတိယကျွန်တော်ဘော့စ်ကိုတိုင်ရတယ်ကျွန်တော်သူနှစ်ယောက်ကလည်းအဲ့ဒီမှာဒူဘိုင်းမှာစူပါမားကတ်မှာလုပ်လို့သူဘော့စ်ကလည်းဘာမှမရှိတဲ့ကောင်ဘလောက်လဲအခုဒေါ်လာ100ကလား
့တည်တော့ဆိုရင်တော့အဲဒီအထက်ပေါ်မှာဒီမှာတော့ဈေးပေါ်တယ်ရန်ကုန်မှာတော့ဒီပေါ်ရနေရတော့ဒါလည်းနေမရဘူးလို့စင်ကာပူတော့လည်းနေရဆိုတော့ပေါ်မှာပက်ဆန်တင်းဝဲလောက်ချောက်ပေါက်ဆိုလောက်ကနဲ့ပါနေဟိုလိုကျွန်မတွေပြကျွန်တော်တို့ကတော့250လောက်ကြမယ်လို့မင်း250ဆိုမင်း280လောက်တောင်းလိုက်လို့တို့ပြောတဘောတူရဆိုရင်ပက်ဆန်ပေးကျွန်တော်ဦးလေးကိုပို့မယ်ကျွန်တော်ကိုယ်တိုင်ဒီပတ်ဆောင်ယူပြီးကျွန်တော်ကိုယ်တိုင်ဆောင်ယူပေးလိုက်တယ်ကျွန်တော်ကိုဒါပေမဲ့280မကြောက်ဘူးမမဆွေ280တော့မကြောက်ဘူးထားပါဗျာ250 60တော့ဒါတော့ဒီကိုယ်ရဲ့ပတ်ဆောင်ပါလောက်အောင်လေ we are a class you can go and get anywhere you like so we allo company ရေးပြလို့ရတော့ဆရာတော့လောက်လူပြောက်ကပါလက်စတိုင်းဘုံလုံးမယ်ဆိုတော့ကျွန်တော်ပြောတယ်မင်းပါလက်စတိုင်းရောက်ဘူးလားကျွန်တော်တွေ့မိတယ် I've been to Palestine so many times. I was in the ship. I've been Haifa, Aqaba, Mashallah. Chara tu pyo le. So di kaung le ya chano ma phin nai un. Da mai tarin da ma tu ra phet da le. Ah, chara pyo le. One day I will come and see you. Who's those? Now Radin Masura. Se ya tire na Malaysia o Radin Masuri. Chano ne thai lo chano ai lo sin da lo. You in Myanmar, Kurban, $350 Singapore dollar. The reason I'm here, the reason I'm here. I don't know how to say that. I don't know how to say that. I don't know how to say that. So, we are collect money there. Our people will go there. They have to take the plane ticket there. Three people will go in there. They have to stay in the hotel there. And I took about what? $350 Right? So, then where are you going to deliver this? Me, donate. Know that we have a orphanage girls school there. There's an orphanage school where? Then you give me the address. Chanati Rosso, orphanage girls school, 48. This is Shedan Mabupan Hara. This is Shedan Toro. So Chanati was in a function that means this is Shedan Tom. Fonsa Kutomi, Mikol and Box. Singapore is in Lalu Mesura, how Lalu Tom is wrong. How do you get? So Chanati, you all are doing a business. You are cheating the Myanmar. I am from Myanmar. I every time do collect money from my family. No, don't know. Lena, မဟုတ်လေမီဒီယာတော့မင်းကကြော်ညာခဲ့လေကျွန်တော်ကငါသွားတဲ့လေကျွန်တော်ကကျွန်တော်တော့ပတ်စားမီဒီယာကလေ Every Friday newspaper the late newspaper ဗရိတဟာရင်မှမင်းနံပါတ် Friday newspaper မှာပါတယ်ကျွန်မလူကကျွန်မကအမှန်တော့တိုင်ရလို့မရှိနေဘူးဗျာတယောက်ကစုံတယောက်ဖွဲ့ပြီးသူကတိုင်ရတော့လေဆိုရရင်ရူးရူးလေဘူကတိုင်ရလို့ရှိတော့တိုင်ရလို့ရှိတော့တော်ရနေပါတော့ဆိုတော့ဒါလေးကိုကျွန်တော်နည်းဆိုတော့ကနဆိုမနဘာနာပါလို့ဒါလေးကိုဆိုရင်ချိန်ကြီးလာနာမည်ကို sacrifice in history is our first endless girl တမန်နာဂျီကတမန်နာဂျီကကွာကြောင်းတော်မှာမဟုတ်ပဲねအပြင်မှာကျွန်တော်က sacrifice ရဲ့ဟာကိုပြောပြမယ်နော် history မှာနော်အဲ့ဒါဘာလို့ဆိုတော့ကျွန်တော်အစ္စလာမ်သာသနာဝင်နေမွတ်စလင်နေနေဘဒရ်စစ်ပွဲကိုနိုင်ခဲ့တဲ့အခါတော့မဒီနာမှာနေတဲ့ကျွန်တော်တို့ဒီမဒီနာမြို့ရဲ့ City State ရဲ့ Charter အရဆိုလို့ရှိရင်ကျွန်တော်ကြည့်ပြီးသားနော်တမန်တော်မြတ်ဗရင်စာချုပ်ကမကာလူတွေနဲ့မကာပေါဝင်ကျင်မှာရှိတဲ့ Tribe တွေနဲ့စာချုပ်ထုတ်တယ်နော်စာချုပ်ထဲမှာကသူတို့နဲ့အတူပေါင်းပြီးတော့ရန်သူလာလို့ရှိရင်ရန်သူကိုအကူအညီမပေးဘူးဆိုတာဂျူးနေရှိတယ်နောက်တစ်ခါဟိုမှာမဒီနာလူတွေရှိတယ်เนาะမကာလာတဲ့ဟိုဟာကြီးတွေရှိတယ်အဲ့တော့မဒီနာမှာရှိတဲ့လူတွေကလည်းပဲသူတို့နဲ့เนาะဂျူးတွေနဲ့လည်းဒီလိုနားလည်နေကြတာเนาะဆိုတဲ့ဟာရှိတယ်เนาะအဲ့တော့ရန်သူကိုလည်းအားမပေးရဘူးရန်သူဘက်ကလည်းဝင်မတက်ရဘူးပေါ့เนาะအဲ့ဒါမျိုးပေါ့เนาะဆိုတော့အဲ့လိုဟာရှိတဲ့အချိန်မှာဒီ one of the Jewish tribe ပေါ့เนาะဒါတော့ history ကိုပြောပြတယ်เนาะဒီပေါင်း1400 history ပေါ့တမန်တော်ရဲ့ second မဒီနာမှာဒုတိယနှစ်ပေါ့second year in hijri ma shawala ma taman nya mya ga medina ho ba ron so lo ho bazar si pwe ho nan le de ka ro dilo sa yo chout tha do le be muslim ni ya nan le de so le ka arabia ma tait tain tong do ha muslim ni ya quraish ti ho nan do bi quraish ko nan le so da bon cha do le a chi chi da
Quraysh ကိုဘယ်သူမှယင်မဆိုင်ရဘူးလေ Quraysh are all powerful very famous people very strong tribe ဒီ Quraysh တွေကို Muhammad followers small followers defeated ရော that role လို့သိနေတုံသွားတာဟုတ်အဲ့တော့မနာရိတ်တွေလည်းအများကြီးပေါ့မနာရိတ်တွေမှာဘုသူပါလို့ဆိုတော့ one of the jewish tribes called bani qainuqa မဒီနာရဲ့ခက်လန်းလန်းမှာရှိတဲ့ဂျွာလေးပေါ့နော်သူတို့ and this group are very good in black in goldsmith she bring the mari thick to now let it by low low counter they know they are skillful in the weapons အဲ့တော့မူဆင်းတွေကိုမောက်လို့တော့မုဟမ္မဒ်ကိုလည်းပဲရည်စရာပြောင်းလာလောင်းလာပေါ့လေသူကလည်းအခုနပြောခဲ့တဲ့ဘနီအယ်ကိုင်နူကာနော်ဘာပြောလဲဆိုတော့အာမေယာမင်းတို့အာရဗ်တွေမနိုင်ပါဘောတဲ့ငါတို့လိုလူတွေမတွေ့တာပေါ့သူကသူကပြောတယ်မုဟမ္မဒ်ကတော့ငါတို့လူလူတွေမှမင်းမတွေ့သေးတာတိုက်တိုက်ခတ်တဲ့လူတွေရက်လက်လက်တွေတုံးတတ်တဲ့လူတွေမှမတွေ့သေးတာပေါ့ဒီလိုလူတွေမင်းညာဘာမှအကြောင်းပေါ့ဘောအရေးကြီးပါဘူးဘာမှသိပြောလောက်မရှိပါဘူးနော်သူပြောမပြောပါတော့တဲ့အနိုင်နိုင်တာပေါ့ဖြစ်ပြီပေါ့ဆိုပြီးတော့လောင်းနေစရောတယ်အဲ့တော့သူတို့လှုပ်ချရရင်ဘာဖြစ်ပါလဲဆိုတော့ဒီဒီဒီ event realize they have breached the covenant ဟုတ်လားတမန်တော်နဲ့သူတို့နဲ့ချုပ်တဲ့စာချုပ်တွေကိုသူတို့ချုပ်ဖို့တော့မရောက်ဘူးလားရန်သူကိုလည်းအာမပေးရဘူးကျန်သူဘက်ကနေမွတ်စင်တွေကိုလည်းတိုက်ဖို့မလိုအောင်ဆိုတဲ့ခါကျတော့အခုကရန်သူတွေကိုအားပေးတာလည်းမကဘူးမွတ်စင်တွေချဲလင်းလို့တယ်နော်ငါတို့မှမဟုတ်တာငါတို့စင်ပြီးဘယ်နိုင်မလဲလို့ပြောတာဟုတ်တော်တယ်မြတ်ကအဲ့တော့ definitely they are clearly breaching the covenant သူကစာချုပ်ချစ်ချည်စာချုပ်ချုပ်ထားတာဟုတ်သူချုပ်ဖောက်တာလေအဲ့လိုချုပ်ဖောက်လို့ရှင်မှာဖြစ်လေ it is to be condemned to death နော် the law international law the law တိုက်အပြတ်တိုက်ရပြည်အတမန်တော်များကဘာလုပ်လိုက်လဲဆိုတဲ့ခါကျတော့အဲ့ဒီမှာတမန်တော်များကဒီဘနီကိုင်နူကာကမု슬င်တွေကိုရန်သူနဲ့ပေါင်းပြီးတော့ they will decept ပေါ့နော်ဖြားအောင်ပြီးတော့ထင်ကြလိမ့်မယ်ပေါ့ဒီလူကြီးကနော်သစ္စာဖြစ်လိမ့်မယ်ဆိုတော့တမန်တော်များစိုးရင်ဒီကောင်းနေရာသစ္စာများဖောက်မလားမသိဘူးသူတို့ကပြောနေပြီဒါတော့ they are breaching the covenant the agreement တမန်သစ္စာများဖောက်မလားဆိုတော့ကျွန်တော်တို့စိုးရင်ရဲ့အချိန်မှာအလတ်ထံကအာရုံတော်လာတယ်အစ်တမန်တော်များသူတို့သစ္စာဖောက်မယ်ဆိုတော့စိုးရင်လို့ရှိရင်တဲ့သူတို့ရဲ့ covenant ကိုသူတို့ပဲပြန်ပေးလိုက်တယ် you throw the covenant to them as they have thrown they have breached the covenant အဲ့တော့ဒါကိုဖျက်လိုက်လို့ပြောတာပေါ့အဲ့တော့အာရုံတော်ကနေပြတော့အလားနေပြတမန်တော်ကို open the way he was scared he was worried that they might backbite เนาะတော့ကနေဒါန်ထိုးမလားဆိုတော့ကျွန်တော်ဆိုရင်လည်းအချိန်မှာအလားဘက်ကနေပြတော့လာရဲအရကဘာပြောလို့ဆိုတော့သူတို့ဘက်ကိုသူပြန်ပေးလိုက်တော့တဲ့ this proof နဲ့ဒီစာချုပ်ကိုသူတို့ပြန်ပေးလိုက်တော့တဲ့ဆိုတော့သူတို့နဲ့ချုပ်ဆိုတဲ့ဟာကိုလည်းသူတို့ကဖြစ်တယ်လို့ပဲသူတို့လည်းနေပါစေတော့ပေါ့เนาะအဲ့တမန်တော်ကဘာလို့လဲဆိုတဲ့အခါကျရှာဝလ29နေ့မှာဘနီမုစတလစ်ဆိုတဲ့မြို့လေးနဲ့ရွာလေးပေါ့အဲ့ဒါကိုတခါတည်းဝိုင်းပလိုက်တယ်တမန်တော်ကလုံးဝဝိုင်းပလိုက်မြို့အပြင်ကနေပြတော့15 days.